ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အာဆီယံမှပို့လိုက်သောဒေါ်လာပို့သားနိုင်ငံရေးပေးအတွက်ခင်ဗျားသုံးဆောင်ပစ္စည်းများမဟာလာစက္ကစားလိုနေပြီးတော့မှပုံလိုက်ပါပြီတဲ့ပြောပြပါပြီတောင်းတာကြောင်းနိုင်မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။အားလုံးမင်္ဂလာပါကြီးကကျွန်တော်နည်းနည်းပြောစရာရှိလို့လိုက်တက်လိုက်တယ်။အဓိကကျွန်တော်ပြောချင်တာကတော့ဗာလဲဆိုတော့ပြောပြီးတဲ့အတိုင်းပဲเนาะဗမာပြည်မှာရေသေးကြုံနေရတယ်ရည်ရွယ်ကြုံနေတယ်ဆိုတဲ့အတွက်เนาะနိုင်ငံတကာဒီကနေပြီးတချို့ကျွန်တော်အကူအညီလိုရတာပေါ့လေဓမ္မကြီးမှာရှိတဲ့ပြည်သူတွေရလည်းပဲရှိတာတွေနဲ့ကျွန်တော်ထည့်သွင်းပြီးတော့ကူညီနေရတယ်အဲ့လိုကူညီတဲ့အခါမှာဆိုရင်เนาะကျွန်တော်အနေနဲ့ဗမာပြည်မကဘူးနိုင်ငံတကာရဲ့အကူအညီလည်းကျွန်တော်တို့လိုတယ်လိုတဲ့အခါမှာအဲ့ဒီနိုင်ငံတကာအကူအညီနဲ့ပတ်သက်လို့ကဘယ်လိုဖြစ်လဲဆိုတော့เนาะဟိုတချို့ကျွန်တော်တို့ကူညီတယ်ဆိုတာကเนาะတကယ်မှာဟောတကယ်မှာဘယ်လိုဖြစ်လဲဆိုရင်ကျွန်တော်တို့ကတို့ကူညီမှုတွေကတို့ကူညီမှုတွေကเนาะကျွန်တော်တို့ရဲ့ဟိုလိုအပ်ချက်ကိုเนาะမရောက်ဖဲတဲ့ဗျာเนาะစကားဆောက်အားပေးတဲ့ဆိုတော့ရောက်တယ်လို့တို့တဲ့ခါမှာအဲ့ဒီနိုင်ငံတကာအကူအညီနဲ့ပတ်သက်လို့ကเนาะအဲ့တော့ဘလို့ပြောချင်တယ်ဆိုတော့ဗျเนาะအခုချိန်မှာဟိုအာဆီယံနေပြီးတော့မှအကူအညီပေးတယ်ဗျအာဆီယံအကူအညီပေးတယ်ဆိုတာကเนาะပေးတဲ့အကူအညီကဒီမှာဆိုရင်เนาะဒီမှာကျွန်တော်ပုံပြထားတယ်အကူအညီမှုတွေကเนาะကျွန်တော်တို့ရဲ့ဟိုအချက်ကိုเนาะမရောက်သေးတဲ့ဗျာစကားဆောက်အားပေးတယ်ဆိုတော့ဒီမှာဆိုရင်အာဆီယံနေပြီးအကူအညီเนาะသူတို့အကူအညီတွေကတကယ်ကြောက်လို့စကားဆောက်တဲ့လက်တွေရောက်သွားတာအော်ဒီမှာရှိပုံနဲ့ကျွန်တော်ပြမယ်ဆိုရင်အာဆီယံကူညီပေးတယ်ဆိုတာကပေးတဲ့အကူအညီကဒီမှာဆိုရင်တော့ဒီမှာကျွန်တော်ပုံပြထားတယ်ဒီမှာဆိုရင်အာဆီယံနဲ့ဒီအကူအညီနော်တို့အကူအညီတွေကတကယ်ကြောက်လို့စကားစတင်တဲ့ရောက်သွားဒီမှာကြီးပေါ်နေရတော့ပြတော့ဘူး။အာဆီယံပြည်ပြည်ဆိုတာကပြည်ပြည်ဒီအာဆီယံနဲ့လင်းစားဆိုင်လာခေရလာကိုThank you.
အဲ့တော့ဒီမှာတော့တတိယမှာပါထားတယ်ဗျာနော်အာဆီယံနေပြီးတော့မှဗမာပြည်ကိုနော်အကူအညီပေးတာအေးအေးပေါ့လေအေးအေးနဲ့ဝအဲ့ဒါပါလဲဆိုတော့အာဆီယံ head assistant နော်အဲ့အာဆီယံ head assistant ကနေပြီးဗမာပြည်ကိုနော်အမေရိကန်ဒေါ်လာကိုးစားမှုရှိတယ်အဲ့ဒီအမေရိကန်ဒေါ်လာကိုးစားမှုမှာအကူအညီတွေပါတယ်အစားအစာတွေပါတယ်နော်ဆောင်တွေအိုးခွက်ပကံတွေပါတယ်နော်အိုးတွေအိုးခွက်ပကံတွေပါတယ်နော်အဲ့ဒီအိုးခွက်ပကံတွေအပြင်နော်ဘာတွေပါလဲဆိုတော့ဒီရေပေါ့ဗျာနော်ဟိုညစ်နေတဲ့ရေပေါ့လေရှုပ်နေပါတယ်နော်ဟိုရောနေတဲ့ရေကိုတန့်စေနိုင်တဲ့ဆေးပြားတွေရေတန့်ဆေးပြားတွေပေါ့နော်အဲ့ဒီရေတန့်ဆေးပြားကအပြားနှစ်သိန်းပါတယ်ဒါအာဆီယံ AHA ပေါ့နော်အာဆီယံ head assistant ကနေဒီတော့မှလေမြန်နဲ့ပေါ်ပါပြီကိုပေးလိုက်တာအဲ့ဒီပေးလိုက်တဲ့ဒီပစ္စည်းတွေကအားလုံးပေါင်းအမေရိကန်ဒေါ်လာ6000မိုးရှိတယ်အဲ့ဒီအမေရိကန်6000မိုးအကူအစားအစာတွေစောင်းတွေအိုးခွက်ပကံတွေနော်အစားအစာတွေပါတယ်စောင်းတွေပါတယ်အိုးခွက်ပကံတွေပါတယ်အဲ့ဒီအိုးခွက်ပကံတွေပါတယ်နော်နောက်ပြီးဘာတွေပါတယ်လဲဆိုတော့ဒီနော်ဟိုရေတန့်လုပ်တဲ့ဆေးပြားတွေရေတန့်လုပ်တဲ့ဆေးပြားပေါင်းအပြားနှစ်သိန်းပါတယ်အဲ့ဒါတွေကနေပြီးတော့ဘယ်ကိုပေးလိုက်လဲဆိုတော့အာဆီယံကလေပြန်နဲ့နော်ဗမာပြည်ပေးလိုက်တယ်အဲ့ဒီလေပြန်ကဗမာသွားဆိုင်တယ်ဆိုတော့နေပြည်တော်ကသွားဆိုင်တယ်သွားဆိုင်တယ်ဆိုတော့ခင်ဗျားတို့သိသားဘောပါလဲဆိုရင်နော်အဲ့ဒီရေတန့်နဲ့ဆေးပြားနှစ်သိန်းကဒီစစ်တပ်မှာတော့မရှိဘူးဗမာစစ်တပ်မှာတော့မရှိဘူးနော်အဲ့ဒီဆေးပြားနှစ်သိန်းကဒီစကားစတွေလက်သေးရောက်သွားတယ်အဲ့တော့ဘလို့ဖြစ်တယ်ဆိုတော့ကျွန်တော်တို့ကဒီပေးလိုက်တဲ့အကူအညီတွေရတယ်တကယ်လိုအပ်တဲ့ပြည်သူစီစီရောရမှာတော့မဟုတ်ဘူးပေးကြတယ်နော်စကားစသက်ဆိုးရှိဖို့ပဲလုပ်နေတာစကားစသက်ဆိုးစေဖို့လုပ်တယ်ဆိုတာပေးလိုက်တဲ့ကိုးသားမှုအလူတွေအစားအစာတွေအကုန်လုံးဒီဘယ်သူလက်သေးပဲရောက်မယ်စကားစလက်သေးပဲရောက်မယ်နော်နောက်တစ်ခုကလည်းအဲ့ဒီရေတန့်ဆေးပြားတွေကပြည်သူလူထုတွေကတော့ခင်ဗျားဝမ်းယောဂါဖြစ်လို့သေသေးပါသေးစကားစားစစ်သားတွေပဲသူတို့ခြေတန်းထွက်တဲ့ခါမှာเนาะရေမကတ်တဲ့ခါမှာသူရေတန်းတောက်လို့ရမယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ကအာဆီယံဗမာပြည်ပြည်သူကိုเนาะဟိုရေဘေးကိုကူတာမဟုတ်ဘူးဗျာသူတို့ကဘာလို့စကားစားတဆိုးစီအောင်လုပ်ဗျာစကားစားတဆိုးစီအောင်လုပ်ပြီးကျွန်တော်တို့ပြည်သားတွေကိုတတ်ပြင်နေတာပဲဒါခင်ဗျားတို့သိထားဖို့လိုတယ်ဒါကနိုင်ငံတကာအကူအညီဆိုတာအဲ့ဒါเนาะအာဆီယံဟက်နက်ဝက်ကနေပြီးတော့ပို့လိုက်တဲ့အကူအညီတွေပါပေါ်လိုက်တဲ့ဟာတွေကတော့ဘယ်သူမှခင်ဗျပြည်လူလက်ထောက်တော့ရောက်ပါမဟုတ်ဘူးပေးကြတယ်သူတို့ပဲယူသွားပါယူသွားပြီးနည်းနည်းဟန်ပြတော့ပေးနော်ပြည်လူတွေပေးတယ်ဆိုလုပ်ပါပဲအထူးသဖြင့်အဲ့ရေစဆေးပြားအပြားနှစ်သိန်းကဒီစားကစားစစ်တပ်ပဲရောက်သွားမှာပဲနောက်တစ်ခါမှနော်ဒီကရင်ဒီတွေရခိုင်တွေကရင်တွေအဲ့ဒီမှာရှိတဲ့လူမှုကယ်ဆယ်ရေးအဖွဲ့တွေကဒီလိုလင်းညာစိုက်တာသိတော့မသိဘူးနော်အဲကျွန်တော်ရဲ့မိတ်ဆွေတယောက်ကနေပြီးကျွန်တော်ကိုအဲ့ information ပေးတာမနေ့ကပေးတာဒါပေမဲ့မနေ့ကတနေ့လို့ကျွန်တော်လုံးဝမအားတော့ဒီနေ့မှပဲเนาะညပါပဲကျွန်တော်ပြောနိုင်တယ်အဲ့တော့အာဆီယံဒီဘဘာပြည်လူတွေပတ်နေတဲ့အဖွဲ့အစည်းဒါပဲစကားစတက်ဆိုးချီအောင်လုပ်နေတဲ့အဖွဲ့အစည်းဒါအပြင်ကျွန်တော်တို့ပြောချင်တာကတော့ဗာလဲဆိုတော့ဟုတ်ပြီเนาะ United Nations are head ပေါ့လေ UNHCR เนาะ UNHCR ကဒုက္ခသည်ဆိုင်ရပေါ့လေမဟာမင်းကြီးเนาะကုလသမဂ္ဂရဲ့ဒုက္ခသည်ဆိုင်ရမဟာမင်းကြီးအဲ့ဒါကိုလည်းပဲတချို့ဗမာအဖွဲ့အစည်းတွေပုံပုံတွေကတွေးကြတယ်เนาะတွေးတဲ့အခါမှာသူတို့ဘလို့ဖြစ်လဲဆိုတော့သူတို့ကအကူအညီရပေးခြင်းတယ်သို့တော့အဲ့အကူအညီကိုဘယ်နေရာသွားယူမလဲပြဿနာအဲ့ဒါပဲအကူအညီကိုဘယ်နေရာယူမလဲဆိုတော့ထိုင်ရတဆင်ပေးဖို့ကြတော့လဲထိုင်ကเนาะထိုင်ရစာဖတ်တာပဲထိုင်တဲ့သူကရေပေးကြုံနေတဲ့စီးနေထိုင်ရတစ်စီလည်းပေးဖို့ကမရဘူးเนาะထိုင်ဆိုက policy ရလည်းပဲဒီလောက်ထိမပွင့်ဘူးထို့သူတရုတ်ကတော့ပြီးပြီလေဟာဘာမှလည်းအင်ကြီးချင်းနိုင်ငံတွေကတော့ဘင်္ဂလားဒေ့ရှ်ဘက်ကလည်းပဲเนาะပြီးရင်တော့ဒီဘာမှပြည်တဲ့တော့ရောက်ဖို့မလိုဘူးအဲ့တော့ဘလို့ဖြစ်လဲဆိုတော့ဒီအာဆီယံကနေပြီးပေးလိုက်တဲ့အကူအညီကเนาะတကယ်လိုအပ်တဲ့ကရင်တို့ကရင်နီတို့ဒီမှာရှိတဲ့အဲ့ဒီမှာရှိတဲ့ပြည်သူတွေစီကိုရောက်ဖို့လည်းမလွယ်ဘူးဒီတဲ့ပေါ်ပြီးဆိုတာကတကယ်တော့ရေဘေးအရန်ကြုံနေရတဲ့ဗမာပြည်အလဲပိုင်းလည်းရောက်ဖို့မလွယ်ဘူး
บ่จ่องเด้ซื่อรอดียูเอ็นเอชซีอาร์ดีกูละตะมะกาอภ่อยดีผิดเด้ตะเสยยานายกาเนี่ยตบอดุญีเมเจ็ดมะยะเพ้เนี่ยบ่มาลุโลไม่เอาตะเสยยานายกาซื่อรอสากาซาอะรออกุญีเป้เมซื่อรอตัวเวลกัมบ่ตูรู้เป้บ่ดาเว้เลียนญาลาจิงยากูว่าซ่าไอ้ไซเมเนดีรอซ่าไอ้ไซเมฮอดล่ะไอ้ยาเนบีตูรู้ละแท้ยาวมาเว้เอออกุญีไลน์เนาะตูว่าไม่อยู่ไม่อยู่มาเว้ดาแมไอ้เป้ได้มะหาดี ชิดได้แต่ไปยောက်ออกมาเออจนเราก็ไอ้ปฏิญาณน่ะก็อุทุษีนี่ล่ะอุทุษีไอ้ปฏิญาณน่ะชื่อนี่แหละเพียงเราอยากใครมาชื่อแหละปิรุนี่เนาะอยากใครปิรุเลยส่วนเนื้อเสียเราไม่ใช่เว้ยไอ้เนี่ยแหละบัวยောက်นี่แหละอยากใครมาชื่อแหละปิรุเลยส่วนเนื้อพ่อเรามาไม่ใช่เว้ยเนี่ยไอ้เนี่ยแหละเนาะดีล้ําบ่มาไอ้เนี่ยแหละบัวนี่ยောက်นี่แหละดีมาส่วนดีปုံจี้ไล่ได้ส่วนดาบ่มาปีมาชื่อแหละเนาะเยปုံ ดาบาเลยสุดมีนิ่งไปชี้ได้เนี่ยดิเนาะไอ้อวานะปะท้าได้เนี่ยดิก็ลงดีมีนิ่งไปขึ้นเลยไอ้โนเนี่ยดิมาสุดเนาะเยียถัดพี่ก็จี้နိုင်เลยตัวบ่ชี้เลยโทษดูเบ้เนาะดายะไข่มาชี้ได้ปีรูดิยะไข่มาชี้ได้ปีรูดิสุดเนี่ยเนี่ยเราไม่ไปล้ําบ่มาไอ้เนี่ยดิตรุมาเนาะอโมก็เราไม่ชี้เว้ยเนี่ยยี้บ่มาไอ้เนี่ยดิยะไข่อ่ะปีรูดิ ဘလို့ဒုက္ခရောက်နေတယ်ဆိုတာကျွန်တော်ပြတယ်နေရာဖြစ်ရှားဆရာဆရာမရှိတဲ့ဘဝတွေဖြစ်နေတာเนาะဒါရခိုင်ရခိုင်မှာရှိတဲ့ပြည်သူတွေဆိုရင်เนาะနေတော်မရှိဘူးနေရတော်မရှိဘူးအိမ်တွေကတော့ရေလည်းမျောပါသွားပြီမျောပါသွားပြီလမ်းပေါ်မှာအိမ်နေရတာအဲ့ဒီဘဝတွေရောက်နေတယ်ဒါကကျွန်တော်တို့เนาะပေးလိုက်တဲ့ post ပါရလာတဲ့အချက်လက်ကိုကျွန်တော်တင်ပြတာလေးအဲ့တော့ပြည်သူတွေအနေနဲ့တကယ်လိုအပ်တဲ့ပြည်သူတွေရခိုင်တို့เนาะကရင်တို့ကရင်တို့ บางทีอเลไปไอ้มาชื่อแต่ปิรูฤดีเยเบ้จอมโหลอี้เจดุขะหยอกนี่แหละดีโหลโลอัดแต่เนี่ยดีก็ไอ้โลอัดแต่เนี่ยดีโกနိုင်ငံတကာအထောက်အပံ့ပစ္စည်းဘယ်လုံးမရောက်ဖြစ်နေဘယ်သူလက်ထဲရောက်သွားလဲဆိုတော့ဒီအာဆီယံပေးလိုက်တဲ့အေးရှိကပေးလိုက်တာဒီเนาะစကားစလက်ထဲပဲရောက်သွားတာဒါစကားစလက်ထဲပဲရောက်သွားတာ ဒီဘုံကျွန်တော်ပြပြမယ်ဆိုရင်เนาะဒီမှာလေးများစိုက်လာတာအေးစကားစားလက်ထဲပဲရောက်သွားနေပြီးတော့မာရှိတဲ့စကားစားလက်ထဲပဲရောက်သွားတယ်အဲ့တော့เนาะဟိုကျွဲအေးစီယာကပို့တဲ့အကူအညီကဘာလဲဆိုတော့เนาะသူတို့ပို့ကျင်တယ်တို့တော့လည်းပဲ เรียนญาไซ่ผู้เนี่ยไม่ရှိဘူးဖြစ်နေဘယ်သွားပြီးဆက်ရပြီဘယ်လို့ပေးရမလဲမသိဘူးဖြစ်နေအဲ့ဒါအဓိကပြဿနာအဲ့တော့ကျွန်တော်တို့ကပြရမှာပါတယ်ဆိုတော့ဒါဒီအချိန်မှာဆက်ဆက်နေဘူးရရှိနေပြီเนาะဘာကြောင့်လဲဆိုတော့ဒီတော့ဒုက္ခကြုံတော့မှကျွန်တော်တို့ကเนาะဟိုဟာလိုတယ်ဒီဟာလိုတယ်ဒါလုပ်လို့မရဘူးခင်ဗျားတို့เนาะလုံးသိမ့်သုံးလိုက်တာကိုလုပ်ဖို့လိုတယ်အဓိကကတော့ဘာလဲဆိုတော့
तू आ बमा दिए अछो या तू आरा बाई ने लो सोले लोलो से मा तू ओ चाई चाई मा चाई चाई अधिक बमा दिए ले जाओ बाई ने दी ये जाओ बाई ने दी को तू आ सो मो ठा रे नो ये जाओ बाई ने दी मा उपमा ब्या जनो ब्यो ब्या मे नो यखाई मा सो यिन यखाई टट तो ए या ने दी तान सोए ले सई को तैं दा लाई मी एलो तान सोए ले सई तैं दा ई सो ले म्या गा सिन लो या दा बो नो उमा अमेरिका नो बवा ने दी अकुनी ला मे ले म्या को नो तू अकुनी ने ला दे सो यिन सिन लो या दे ली गाई मे अती सिन लो मे छी वु बा जाओ मे छी बले सो रो सागा सागा बमा बिए अछौ या आला बाई बमा बिए ले जाओ बाई ने या तू बाई ने तू ख्वे मे पियु बले विन लो मे या वु सो रो बलाओ बे ए आ जी दे नाइगा मे जी विन लो मे या वु वे चू जॉ ले पौसा फित तो आ मे
Bà cháu lên đó khu lô lô xe mà gà sáp ra sáp mê mình của sô mô đà đấy. Lê cháu này dì cháu bài này của sô mô đà đấy. Tu à châu chà à nà sô đê hà vô tông dù bì rò. Đó. Thì dê bê, lê bê trông ca bà bê chô chô. Nguyên mỹ của dì bê lô mê yào. Ấn lô lô thà là. Ấn chân nó đô à bà lô lô mê sô rò. Thì sá gà nì bì rò mà dì bà mà bì yê lê cháu nì dì cháu nì đô bài nà dì châu chà à nà bài ngô. Lâu nay là số mô đa là số gì? Bố ăn chú bố tuổi thi giáo tế. Đó. Số ăn lù đấy. Ê đi số ăn là bởi em nhu dì lù bởi nàng ngà giá này khoai khóa đề lù nhu đề là bởi bí vụ. À khu MND á em nhu dì là bố bóng lù số đề. MND mà bóng thì tê giá này tui là mà hà mây đề phơi là TNA lù A lù là bà bóng bà giáo này tui là mà hà mây dù đề. Hả là. Đó. Kê ai lù bà bà đề tui là mà lùi là lù là sát sàn này là bởi lù mê. Bà lù mà tài nà phơi gì là đâm khẳng số á. Sống bia bỏ đi là đào dì màu bà bè bèo bèo. Bà lô mắt đáy ra vừa gì lắm khả mù. Từ lô đi là bà lô mắt châu chà à nà bài bà đề lô. Em yu chì à bèo lô gồm nhào. Bà chào lấy tu à mê bè xô mô mù lè mê xì vù. Nó mê bè xô mô dì nào mà ế đi mê bè mà xì lè lê cháu à tu lô bài bà đề xô y bèo lô yà dì lè. Ế lô lè xô mô mù mê xì vù. Mê xì lò bà lô phiên lè xò. Bà mà nàng gà lô tát đáy số mô tha để lù lâu nề đà là đi sa ca sa về lâu này đấy, đó nó cho nó bận lâu lâu này đó đi sa ca sa này biết đâu mà đi châu cha à na bài na rồi đó lâu tha đầu cho nó đúng mà à khai này vô tuổi đó đi tai na phải rồi mà có phải rồi mà mà spa đấy đi số ba đi số ba biết đâu đó, thà mà này ngang lúc này ngang lúc này bắt được đâu vậy nó thì yai đó là ý số học phải gì vô Federal Union of the Revolutionary Government of Federal Union Burma số là cho nó phải gì vô luôn đấy. Ở đó, ở đó phải gì vô số là cả, nó thì tại na số là gì đó, chỉ riêng biểu hiện nó bây giờ nó thì bà ba bị lún là bị đâu mà sao cả sao lún nhau bị đâu mà bây giờ nó khoe luôn gì khoe luôn, đó cái đó là bài này là lỡ đó về chuyện gì này, thì sao cả sao tại này ngang lúc ở tại đó cô, nó đó à châu chả à na bài na rồi chén này số bộ à thế nào được cái miếng miếng mà xí để tai nó số vài tai nó à phơi gì đi bà má đi bà về nó alo số gì bị đâu mà revolution gava mới off phải là union off bà má ở chỗ phơi bùn luôn đấy nó nhà mình nghe phải về bị đâu thì nhà mình nghe nó cho lại số à đã ở phơi gì bùn luôn đấy. Ấn là phụ sĩ vô lù đấy mà mà xì về bà lù phim đấy rồi nè. Thì cú đã biểu đề đi à cú nhì bế đề lì yên bà ngà. Ê ế á thì tàn đuế lì xì gù tên nà đề xù xù xì ông nọ. Nó. Thì à cú nhì lì yên bà vui nà lù mì yào bà lù mì yào lì xù yên. Đà xà gà xà nì bì bà mà tàn nè ngà bà yên nè yà khai ngà lì. Lì cháu bà yên nè tù bà yên lù lù thà là. Đà ô kè áo chè lù vô lù đấy. Bà lù chè lù mà lè. Nà nì bà xì đề cho giá cả thì bao nhiêu đấy? Đi A A đấy, đó đi U L A thì bây giờ số ba thì bài này gì? Bài này chết đấy, đã chết rồi rồi. Nó mà không lấy về, chúng ta cái lỗ trái đó là lỗ gì này? Số gì? Số bao bao cái này? Số ba lỗ bao lỗ này? Ở đây số ba này về, America này Việt Nam nhiều khoai gạo này lùi nhiều này, chưa bao nhiêu lỗ, đó. Giá tiền này lỗ này, online mà về cái lề chè này thì ai nhiêu gì lỗ lỗ mấy nhau? Nghe chưa mà? Khi đấy, lùi đấy lỗ à mày? Ấn lô bộ đuôi à đá, nó, lô ạ đê. Ấn lô lô ạ đê hạ gà. Đi ạ chê mà, khu lô nãy ngàn đá gà nì, khu nhì bê chê nè, sô ông đó. Nó, đi xa gà xa nì, châu chà à nà bài nè, lì cháu bài nè, lì tù bài nè, bèo nè, lô lô mì à đê hì. Tù lô chê nè lô bộ đuôi lù đê. Đào đi ạ nhu chì nè mì à vù. Ấn lô khá bè lô nì đê à bà lê sô, đi lô khe khe gà là đê, đi lô tò lai gà là đê mà sô yê. Nó, yào sư bao mì đò bê, đi xa gà xa chê nè lô đê. Phải rồi số nào khoe luôn mà ra này u là đi đâu mà cái nào mà khoe luôn gì khoe luôn ra là không là nó giá cái mấy khoe luôn để cái chi mấy con để cái nào đồ vào mày đi nó lo để đi cả là mà cái nào mà lâu này u là đã cho nó mê gì nào ai nó tha vào nó cái nào thì nó lâu chi này lâu lâu này xây ra chi này à đi cả là bà bà đi cái bà bà đi mà bà lâu chết rồi số nó nhớ về gì đấy đi không là tại cái này phụ bao nhiêu đó tại cái phải đi u mà đi mang đi em đi cái bị đi ở đâu vào đâu à suy DIA là bùa vào cái này, nó đào BBA rồi nó cũng là cho này đi tai nào phơi này bao tai này, đào lâu mới xí đấy. Thế cái bà má nó thì đi giao giao này mà
အစိုးရဘာမှပြီးတဲ့အစိုးရဖွဲ့နိုင်တဲ့ဖွဲ့ခြင်းနဲ့စိတ်ဆန္ဒရှိတဲ့အဖွဲ့အစည်းရှိဖို့မရှိဘူးပြင်တာဘာကြောင့်လဲဆိုတော့ဘလောက်ခင်ဗျားတို့ဘလောက်ပဲပြောပြောเนาะဒီခုနပြောတဲ့ဗမာပြည်နယ်မှာเนาะအဓိကတော်လာနဲ့ကျွန်တော်လည်းအမှန်တရားအထင်ကြီးလေးစားတယ်လူနာမယ်တော့အဖွဲ့တော့မပြောတော့ဘူးလေဟာအဲ့လိုအဖွဲ့အစည်းတရားရှိပဲဆိုပါဆိုเนาะအဲသူကတော့ဗာလဲဆိုကို့ဝယ်လို့မရဘူးဗာဦးပြောတာဒါပေမဲ့ကျွန်တော်ကတွေးလိုက်တာဘာလို့တွေးလဲဆိုတော့ဒီတော့နေပြီးတော့เนาะဒီ AUG ရဲ့အမာခံနေစားဒီကထောက်ပံ့တာမျိုးဒါမျိုးတွေကပြည့်ပြည့်နေတာမျိုးလေအဲ့တော့ဒီလိုဖြစ်နေတဲ့ပုံစံမျိုးကသူရဲ့အတွေးစီကိုတော့မှဒီလိုကြီးတဲ့ဒီလိုလူတွေကဝင်နေတဲ့ဟာဆိုတော့ဘလို့မှကျွန်တော်တို့ကနေပြီးတော့ဒီလွတ်လပ်တဲ့เนาะဒီနိုင်ငံရေးလမ်းစီချမှတ်ဖို့တော်တော်ခက်ခဲတယ်အဓိကပြဿနာကတော့လည်းဆိုရင်ဗမာတွေမှာပြဿနာပြတ်ဖြစ်နေတာတိုင်းသားတွေကတော့ရခိုင်ဆိုးကလုံးလို့ရတယ်သူကဆင်းသည့်ဆိုးကတော့မကြင်ညာကြသူအဆင်းသင့်ရှိပြီးပြီเนาะကချင်ဆိုးကလုံးလို့ရတယ်ကော်တူးလေဆိုးကလုံးလို့ရတယ်เนาะကီယန်နီဆိုးကလုံးလို့ရတယ်ပြဿနာကဘာလို့ဗမာမှာအဲ့လိုလုံမဲ့ဖယ်ရွယ်ပြည်တော်သူ့ကိုထူထောင်မဲ့ဘာမှပြည်နယ်နဲ့ရက်ပြီမဲ့အစိုးရရှိဖို့မရှိဘူးဖြစ်နေတယ်မရှိတော့စုစည်းပြီးလုပ်လို့မရဘူးစုစည်းလုပ်လို့မရတော့ဘာအကျိုးသက်ရောက်လဲဆိုတော့ဟိုနိုင်ငံတကာပေးချင်တဲ့အကူအညီကတော့ဘယ်နေစိတ်ဆေးရမှမသိလို့ပေးလို့မရဘူးထိုင်ရနေပြီးတော့ပေးလို့တယ်ဆိုတာထိုင်သဘောပဲဒီဟုတ်လားထိုင်ရပို့ဆိုရင်ပို့ပါမပို့ရင်မပို့ဘူးပဲဒါတော့ပဲဒီတဲ့ပို့ပြီးလုပ်လို့မရဘူးနော်ရောက်တည်တာဘောကဘာလဲဆိုတော့အမရခိုင်မှာဆိုတော့တန်ွယ်နေစိတ်ကိုအေးရတင်းလာတယ်ဆိုပါဘူးဆိုအဲ့ဒီလေးစိတ်မှာဆင်းပြီးတော့မှအခုရေးပေးလို့ကမရဘူး။ဘာရောက်လဲဒီစစကားကနေပြီးတော့တတိုင်းကလုံးရဲ့အချုပ်ကြအာနာဆိုတာနဲ့ကင်ထားတော့အဲ့ဒါကိုမှအတိဖောက်ပြက်ပြီးလုပ်နေတယ်ကျူးကျော်တာပဲဖြစ်မယ်။ဒါမျိုးဖြစ်ဖို့ကတွေဒီစကားစောက်ထိထိရောက်ရောက်တဲ့အာတုမဲ့နော်ဘမငြေပြီးပေါ်မှာရှိတဲ့ဖယ်ရယ်အစိုးရယာယီအစိုးရလုပ်ဖို့လိုတယ်ပြီးတော့ကခပြားတော့ခွဲထွက်ခွဲကြဒါခပြားလိုဘောပဲဟုတ်လား။ရခိုင်ခွဲထွက်တဲ့ကချင်ခွဲထွက်တဲ့ဒါကျွန်တော်လည်းမဆိုင်ဘူး။နော်ရခိုင်ခွဲထွက်လို့ရခိုင်ပတ်ဖို့ဗီဇာချောက်ဆိုကျွန်တော်ရှောက်ပြီးသွားပဲဒါပဲเนาะအဲ့ဒါပဲဒီဘာအခုတော့ပထူးကြီးကျွန်တော်တို့အနေနဲ့ဒါကျွန်တော်ကနိုင်ငံသားသားလေအော်ဆွေရနိုင်ငံသားဘာဘာပြီးသွားရင်ဗီဇာချောက်ရမှာပဲဘာဘာဗီဇာချောက်ပဲသားရခိုင်ဗီဇာကျွန်တော်ချောက်ပါဘောဟုတ်တော့လားကချင်ဗီဇာချောက်ပဲကိစ္စမရှိဘူးကျွန်တော်လုပ်လို့ရတယ်ဒါပေမဲ့ခင်ဗျားတို့ဘာဘာတွေအနေနဲ့ကဘာလဲဆိုတော့ဘာဘာတို့နောက်နိုင်ငံတိုင်းတော့ဘာဘာတွေဒီကရောက်ဒီကာလမှာတော့ဘာခင်ဗျားတို့စူးစီးပြီးအောင်မလုပ်နိုင်ဘူးလားပြီးတော့ဘာခင်ဗျားတို့ငါခွဲရင်ခွဲကြလေဟုတ်လားအခုနိုင်ငံတကာကူညီတဲ့ဟာတွေကမလာဘူးလို့မရဘူးဖြစ်နေတယ်ပေးလိုက်တဲ့ဒီအာဆီယံအကူအညီရတယ်ဒီစကားစားတွေတက်ဆိုးစီဘူးပဲလို့ဖြစ်နေတာပေးလိုက်တဲ့ဒီရေတန့်ဆေးပါပြင်ဆေးပြားတွေကတကယ်တမ်းကိုပြည်သူတွေကြုံတွေ့နေတဲ့ပြည်သူတွေဝါယောကကြုံတွေ့တဲ့လူတွေလက်ထဲမရောက်ဘူးတဲ့စစ်ခွေးလက်ထဲရောက်ပြီးတော့သူတို့စစ်တပ်တွေကလည်းဟိုနော်အတွန့်ရှည်ဖို့အတွက်လွတ်ဖြစ်နေတာမျိုးဒီလိုဖြစ်နေတာတွေကိုကျွန်တော်တို့ကနေပြီးတော့သိဖို့လိုတယ်နောက်တစ်ချက်ကလည်းခုနကကျွန်တော်ပြရတဲ့ဗမာပြည်မှာအဝါရုံနဲ့ပြရတဲ့အပိုင်းနေရာပါလဲဆိုရင်ရေကြီးရေရှာမှုအခအချိန်မျိုးထပ်ဖြစ်နိုင်တယ်နောက်ထပ်လည်းပဲတော့တရုတ်မှာထပ်ဘုံလိုက်တစ်ခုထပ်လာနေတယ်เนาะဒါလည်းကြောက်သတိထားဖို့လိုတယ်အဲ့ဒီဟာထပ်ပြီးတော့ရေထပ်လာအောင်မယ်เนาะနောက်တစ်ခုကဒီဆယ်တွေဖောက်ချလဲပဲပြောလာရတာဟုတ်လားမဟုတ်လားမသိဘူးဘာဖြစ်ဖြစ်ရေကြီးတာတော့ကြုံရတော့အမှန်ပဲလေပြည်သူတွေမှာစားစရာပြီးနေစားမိကလမ်းပေါ်မှာအိတ်နေရတဲ့ဘဝတွေเนาะအိတ်စရာတော့မရှိတဲ့ဘဝကြုံနေရတာလေဒီလိုဖြစ်နေတဲ့ကာလမှာเนาะကျွန်တော်တို့အနေနဲ့ကဒီနိုင်ငံရေးသမားတွေခင်ဗျားတို့ကနေပြီးကြောက်တော်လာရေးသမားတွေခင်ဗျားတို့အနေနဲ့အသိမြင်ရင်ကြီးဖို့လိုတယ်เนาะအခုဘလို့လဲဆိုကျွန်တော်တို့ကဗမာဆိုဗမာတော်လာရေးဖွဲ့ဆိုကျွန်တော်တို့ကနေပြီးတော့အထင်ကြီးလေးစားပြီးတော့လှုပ်တယ်လမ်းစီကခရောက်မပြတ်ပါဘူးခရောက်ဟိုမှာဟိုအစုဟိုအဖွဲ့ဒီအဖွဲ့ဒီစကားစဒီဟိုစက်ရဲစကားကွာဘုံကြီးပွားပြီးမိုက်ထောင်ုံနဲ့ခရောက်လုံလောက်နေဖြေမနေနဲ့နော်ဒါမထီရောက်ဘူးထီရောက်တဲ့လမ်းစီဘာဖြစ်ရမလဲဆိုရင်ဒီလိုအခြေအနေမှာဗမာပြည်နယ်မြေပြင်ပေါ်မှာနော်ဗမာပြည်နယ်နမိတ်မြေပြင်ပေါ်မှာစုစည်းညီညွတ်တဲ့ဖယ်ရယ်ဆိုကယာယီတော်လာရေးဆိုကပြောထောင်ဖို့လိုတယ်အဲ့ဒီပြဿနာကိုဒါကိုခင်ဗျားတို့ဝိန်ပါမဲ့ဒီနော်ဘမအဖွဲ့အစည်းလိုတယ်နော်အဲ့တော့ဘမတရားဘလို့ဖြစ်တယ်ဆိုတော့ခင်ဗျား Sky Four ရာဆိုကျွန်တော်တို့ကအထေကြီးတယ်ဘယ်ရောက်သွားမှန်းမသိဘူးအခုကျွန်တော်နာမည်တက်မပြောရင်တော်လာရေးဖွဲ့ဆိုတာလည်းပဲကျွန်တော်တစ်ချက်ပဲကြည့်လိုက်တယ်ကလည်းအဲ့ဒီဟာဒီကဟိုဖြစ်တယ် support လုပ်တဲ့လူတွေကငွေထောက်တဲ့လူတွေရောက်နေတော့ချေးကျော်ကတော်လာရေးရကလည်းအလူတူဥပဒကအလူခံတဲ့ပုံစံမျိုးလုပ်နေတဲ့ပုံစံမျိုးကတော့ပြောဘလို့မှတော့ဟိုကင်းလွတ်တဲ့နော်လွတ်လပ်တဲ့နိုင်ငံရေးလမ်းကြောင်းချလို့မရဘူးမရတော့ဘယ်သူခံနေရလဲခေါက်အမေရိကတွေအော်စတြေးလျတွေနော်အင်္ဂလာတမားရှိတဲ့ဒီနိုင်ငံရေးသမားတွေမခံရဘူးဗမာပြည်မှာရှိတဲ့လူတွေခံနေရတာဗမာပြည်မှာရှိတဲ့လူတွေဗမာပြည်မှာရှိတဲ့တိုင်းရင်းသားတွေခံနေရတာဒီလိုခံနေရတဲ့ဟာတွေကိုဒီလိုအကြီးအကျယ်ကာလမှာလဲခင်ဗျားတို့အနေနဲ့နော်နိုင်ငံရေးအသိရှိဖို့လိုတယ်နော်ပြည်သူကြီးအလွတ်ခံအလူခံပြီးတော့ဟိုဟာဒီရောက်ဝယ်ပြီးတိုက်ုံနေကြအောင်မလုံတော့ဘူးဒီလိုကာလမှာဘာလို့လဲဒီစကားစသည်အချုပ်အချာအာနာဆိုတဲ့စကားလုံးကိုပုံထားပြီးတော့ပါနော်
เลยเสร็จเลยเสร็จเดี๋ยวก็รู้ตัวโซโมได้ถ้าว่าจะรู้นี่เนี่ยอันดูไหนบ่ด้วยบ่มาบีเมียบีบ่มาสู้สิ่งนี้อยู่แต่เฟรดเวสัวยาอีโตไลสัวอันยังพูดสิบ่รู้เลยที่รู้รู้ได้หากะเนาะจะรู้ว่าเดียวเลยสูบเปลี่ยนอะไรจะรู้ว่าตลอดจะบีบีเนาะแล้วเท่าเดือนนี้ต้องเนี่ยจะรู้เปลี่ยนอะไรคุกเข่งจะมาที่รู้เย็บจงรู้บาลูลาบูจะรู้ตลอดแค่เกี่ยสิ่งเดียวที่รู้แค่เขมิวกะ มาเช็ดได้แค่ไหนไม่รู้เลยเนาะที่เราแค่ไม่รู้เลยจะรู้ว่าในวิโรจอร์ว่าในวิโรมาสู้สิ่งนี้อยู่ได้เอไอเนี่ยดีสักก็สาวอันดูตรงอย่างไหนบัวอเมริกาเยอะจีเลยเอ้ยละมาเลยจะรู้ปีบูปีดาดีแต่ฉันนายยาบุที่เราแค่จะบอกว่าเบียร์เนี่ยจงเนี่ยข้ามาอากาศเวียบุกูยี่ยาบุอเมริกาเยอะจีเลยอะกูน่ากินสบงการพี่เลยไหนก็จะกับปีอะไรกูยี่เลยอะดี สิ่งนั้นเดี๋ยวไปยาวว่าเราไปยาวว่าเราไม่ดีแต่แกมีมาโมโมโลจีนะฮะเดี๋ยวไปละเนาะคู่เลยดีรู้ไหมดีโดยเยเบกิกาจะไปเดินลูอาเซียไปเลยฮะดีก็รู้ว่าไปยาเลยเนาะแต่แกรู้ได้สิ่งอย่างเงี้ยมองก้าวก้าวตัวก็รู้สิไปยาวว่าไปถ้าเรื่องก็คู่ปีกูเลยก็รู้ว่าแบบว่ากูว่ากูไปจะรู้ว่าเนี่ยกูยี่เนี่ยอะไรเช่นนี้กูว่ากูไปอากูไปลงเนี่ยอะไรเช่นนี้ดีในการยาล่าสุดเรื่องเงี้ยเราตัวเราแต่แกนักกูยี่เนี่ยส่วนรู้รู้
ဒါမျိုးစေလာနေတာအဲသူတို့လိုချင်ကတော့တမျိုးဒါလည်းကျွန်တော်တို့ကနိုင်ငံရေးအသိရှိဖို့လိုတယ်ဗျနော်နိုင်ငံရေးအသိရှိဖို့လိုတယ်ရောက်လို့ဒီအချိန်ကာလမှာဆိုရင်ကျွန်တော်တို့အခက်ခဲအကြက်တဲ့ကာလဒီမှာနော်ဗမာပြည်သူပြည်သားတွေနော်တကယ်လိုအပ်တဲ့လူတွေစီကိုထိထိရောက်ရောက်နဲ့အခက်ခဲနော်ဟိုအမတန်ကိုဖြည့်ရှင်းနိုင်ဖို့အတွက်ကျွန်တော်တို့အားလုံးဝိုင်းကုန်စုစည်းပြီးလုံဆောင်ဖို့လိုတယ်ထို့အတူဒီစကားစကူလည်းပဲသူ့ရဲ့အချုပ်ချာအာဏာဆိုတဲ့ဟာကို challenge လုပ်နိုင်ဖို့အတွက်ကျွန်တော်ဗမာမြေပြင်ပေါ်မှာဗမာတွေရောတိုင်းသားတွေရောပါဝင်တဲ့စုစည်းညွှန်ရွတ်တဲ့ယာယီဒေါ်လာရေးအစိုးရဖွဲ့စည်းဖို့လိုတယ်ဆိုတဲ့အကြောင်းကိုဒီညကျွန်တော်တင်ပြရင်းနဲ့ဒီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ